အားလုံးပဲမင်္ဂလာပါဖေးရနိုသင်ခန်းစာဒီနေ့ကတော့18ပေါ့နော်ဆိုတော့18ကိုကျွန်တော်တို့လေ့လာမှာဖြစ်တယ်ဒီမဲ့သချင်းကတော့ဒီသချင်းလေးကိုကျွန်တော်တို့တိမှဖြစ်တယ်အဲ့ဒီမှာအဓိကပါဝင်တဲ့အရာတွေကိုကျွန်တော်တို့ကြည့်ကြရအောင်ပထမဆုံးနံပါတ်1ကတော့ဘာတွေ့ရလဲဆိုလို့ရှိရင်ဒီဘေးမှာလေးဆိုတာကျွန်တော်တို့တွေ့ရမယ်အဲ့ဒီလေးရဲ့အတိတ်ပြကတော့အောက်ကနံပါတ်ကြတော့ဒီသချင်းကိုဘာနှုတ်နဲ့တီးလဲဆိုလို့ရှိရင်ခေါ်ရနှုတ်နဲ့တီးတာဖြစ်တယ်အဲ့ဒါကြောင့်အောက်နံပါတ်က4ဖြစ်တယ်နှုတ်တွေပြောင်းတာတွေ့ရတယ် half note half note half note ဒီမှာဆိုလို့ရှိရင် whole note ဆိုတာကိုတွေ့ရတယ်ဆိုတော့ပါဝင်တဲ့ note တွေပေါ့ဒါပေမဲ့ဒီ note တွေကိုဘာ note နဲ့တီးလဲဆိုလို့ရှိရင်ခေါ်ရနှုတ်နဲ့ကျွန်တော်တို့တီးတာတွေ့ရတယ်ဆိုတော့ဒီကောင်ကနှလုံးဒီကောင်နှလုံးဆိုတော့တစ်ပါးမှာ၄လုံးဘာဖြစ်ဆိုတော့ဒီအပေါ်မှာနံပါတ်4ရှိတဲ့အတွက်ကြောင့်တစ်ပါးမှာ4လုံးဒီမှာနှလုံးပဲဒါပေမဲ့ဒီတစ်လုံးမှာဒီကောင်ကနှလုံးရှိတယ်ဒါပေမဲ့ဒီကောင်ကနှလုံးစာဖြစ်တဲ့အတွက်ကြောင့်နောက်တစ်လုံးစာကိုဆွဲရတယ်နောက်တစ်လုံးစာဆွဲရတယ်ဟိုးနှုတ်ကြတော့ဒီကောင်ရဲ့၄လုံးစာဆိုတော့၄လုံးစာဆွဲရတယ်အဲ့ဒါပဲကွာတယ်ဒီနေ့တန်ခန်းစာကတော့4 ထိုင်းရဲ့ဒုတိယမြောက်ထိုင်ပင်တစ်ခုမှဆိုလို့ရှိရင်တန်ခန်းစာနှစ်ခုစီ practice လုပ်ရတယ်ဒီတန်ခန်းစာကတော့ဒီ4 ထိုင်းအတွက်နောက်ဆုံးပဲနောက်တန်ခန်းစာတွေမှာဆိုလို့ရှိရင်ဒီလို line တွေနဲ့လာတော့မယ်เนาะဒီလို line တွေနဲ့ကျွန်တော်တို့တီးရောမယ်ဟိုဖက်တန်ခန်းစာတွေမှာဆိုလို့ရှိရင်ဒီလိုအလွတ်ကလေးတွေတင်တယ်လို့တင်မှာမဟုတ်တော့ဘူးတကယ် piano တင်တယ်လို့ဒီလို note တွေဒီ line တွေအပေါ်မှာကျွန်တော်တို့တီးတော့မှာဖြစ်တယ်ဒီတခန်းစာကိုဒီလိုမတီးခင်မှာကျွန်တော်တို့ဒီ note တွေကိုဒီလိုအကြီးလုပ်ပေးထားတယ်လေ့လာလို့လွယ်အောင်တီးလို့လွယ်အောင်မှတ်သားလွယ်အောင်အဲ့ဒီမှာဟိုဟာ note ရဲ့ F ဆို F D ဆို D အဲ့လိုမျိုးအကွင်းထဲမှာရေးပေးထားတာကိုကျွန်တော်တို့တွေ့ရတယ်ဒီလိုတီးတဲ့ခါကျတော့အဲ့ဒီဟာတွေကမတွေ့ရတော့ဘူးဆိုတော့စိတ်ထဲမှာ automatic သိရတော့မယ်ဆိုတော့ဖြည်းနဲ့ကျွန်တော်တို့ကသင်ခန်းစာကမြင့်လာတယ်အဲ့ဒါကိုအရင်ကသင်ခန်းစာကိုမလေ့လာနိုင်ဘူးမလိုက်နိုင်ဘူးဆိုလို့ရှိရင်နောက်လာမယ့်သင်ခန်းစာတွေမှာအကုန်လုံးဒီလိုပဲကျွန်တော်တို့ ABC တွေကိုကျွန်တော်တို့တွေ့မှာမဟုတ်တော့ဘူးလက်ချောင်းတွေမှာဘေးလက်ချောင်းကဘေးခီးကိုတီးနေတယ်လေ F ကိုတီးနေသလား C ကိုတီးနေလား E ကိုတီးနေသလား G ကိုတီးနေသလားဆိုတာကိုအလို့ရမှနောက်သင်ခန်းစာတွေမှာကျွန်တော်တို့တီးနိုင်မှာဖြစ်တယ်ဆိုတော့တော်တော်ရေးကြည့်တယ်ဆိုတော့နံပါတ်2ကတော့အခုနောက်ကပြောသလိုပါဝင်တဲ့ note တွေကဒီမှာ quarter note ရှိမယ်ဒီမှာကျတော့ half note ရှိမယ်ဒီမှာကျတော့ကျွန်တော်တို့ whole note ကျွန်တော်တို့တွေ့ရမှာဖြစ်တယ်ဒီနေ့တီးမဲ့လက်ကွက်တွေကဘာလဲဆိုလို့ရှိရင်၄ပါးရှိတယ်အဲ့ဒါက LH ကြတော့ကျွန်တော်တို့ဘေးဖက်လက်ပေါ့ left hand ကိုအရင်ဆုံးတီးမှာဖြစ်တယ်တပါးမှာ၄လုံး C D E F ဆိုတော့ဒုတိယပါးမှာ G E တတိယပါးမှာကျတော့ F D စတုတ္ထပါးမှာကျတော့ E C ဆိုပြီးတော့ဘေးဖက်လက်ကပြီးသွားမယ်ပြီးတာနဲ့ချက်ချင်းညာဖက်လက်ကိုပြောင်းမယ် R H ဆိုတော့အဲ့ဒီပါ C D E F အပေါ်ဟာနဲ့အတူတူပဲဆိုတော့ဒီမှာ G E အပေါ်ဟာနဲ့အတူတူပဲဘေးဖက်လက်နဲ့အတူတူပဲဒီမှာကျတော့ကွာပြီနော်ဒီတစ်လုံးကိုနှလုံးခွဲလိုက်တယ်ဒီမှာဒီတစ်လုံးရဲ့တန်ဖို့ကိုနှလုံးခွဲလိုက်တယ်ဆိုတော့ F D D ပြီးလို့ရှိရင် C ဆိုပြီးတော့ဒီမှာကျတော့ whole note ကျွန်တော်တို့တွေ့ရမှာဖြစ်တယ်အဲ့ဒါကကျွန်တော်တို့ညာဖက်လက်တီးရမယ်ဟာဒီကောင်ကတော့ဘေးဖက်လက်တီးရမယ်ဟာဆိုတော့ဘေးဖက်လက်နဲ့ညာဖက်လက်ကဘယ်နှခွဲရှိလဲဆိုလို့ရှိရင်တပါးနှစ်ပါးသုံးပါးလေးပါးရှိတယ်ဒီဖက်မှာလည်းညာဖက်လက်မှာလည်းတပါးနှစ်ပါးသုံးပါးလေးပါးရှိတယ်ဆိုတော့ဒီဟာကိုကျွန်တော်တို့တီးသွားမှာဖြစ်တယ်အဲ့တော့နောက်တော့ကျွန်တော်တို့ဘာတွေ့ရလဲဆိုလို့ရှိရင်ဒီမှာ repeat sign ကျွန်တော်တို့နောက်ကသင်ခန်းစာတွေမှာလည်းအများကြီးကျွန်တော်တို့လေ့လာပြီးသားဖြစ်တယ်အလွတ်လည်းရပြီးသားဖြစ်မယ်ဒါပေမဲ့ကျွန်တော်တို့ပို့ပြီးတော့မှတ်မိအောင်ဆိုပြီးတော့ထပ်ထပ်ထားတာတွေ့ရတယ်ဆိုတော့ဒါကတော့ repeat sign
repeat sign ဆိုတာတော့နောက်တစ်ခေါက်ထပ်ပြီးတော့တီးရတယ်ဒီဟာကနေပြီးတော့ဘေးဖက်လက်ကိုတီးမယ်ညာဖက်လက်တီးမယ်ဆုံးတာနဲ့ကျွန်တော်တို့ဆက်တော့ပြန်တီးတယ်ပြီးမှဒီမှာရောက်တာနဲ့ကျွန်တော်တို့အဆုံးသတ်မှာဖြစ်တယ်ဆိုတော့ဒီပထမတစ်ခေါက်ကတော့ပြီးတာနဲ့ချက်ချင်းပြန်ပြီးတော့လိုက်တယ်နေရာနောက်တစ်ခေါက်ကတော့ပြီးတာနဲ့ဒီမှာဆုံးသတ်တယ်เนาะဒီမှာသူရဲ့ line ကိုကြည့်လိုက်ဒီမှာ line ရဲ့ဟိုအပလေးဒီဖက်တူတူလေးเนาะဆိုတော့အဲ့လိုမျိုးတွေ့ရတယ်ဆိုတော့ဒီနေ့လေ့လာမယ်တန်ခန်းစာဒါတော့ကျွန်တော်တို့နောက်ဆုံးလို့ကျွန်တော်တို့ပြောလို့ရတယ်နောက်လာမယ့်တန်ခန်းစာတွေမှာဆိုလို့ရှိရင်ကျွန်တော်တို့ကြည့်အောင်ဘာလို့လဲဒီမှာเนาะဒီမှာတွေအဲ့လိုမျိုးလာပြီเนาะလာပြီဒီဖက်မှာတွေကျဲလိုက်เนาะအဲ့ဒီ note တွေကဒီလိုမျိုးဖြစ်သွားပြီเนาะဒါပေမဲ့အထက်မှာသူ့ရဲ့ key တွေပါသေးတယ်ဒီအထက်မှာထည့်ပေးထားသေးတယ်လင်းနဲ့လွယ်အောင်နောက်ပိုင်းဆိုရင်ဒီဖက်မှာကြတော့ကျွန်တော်တို့မတွေ့ရတော့ဘူးเนาะဒီဟာတွေကြတော့မတွေ့ရတော့ဘူးဖြည်းနဲ့ကျွန်တော်တို့ခတ်လာတော့မယ်ဆိုတော့ဒီတန်ခန်းစာတွေကိုကျွန်တော်တို့လေ့လာတဲ့တန်ခန်းစာ1ရနေပြီးတော့18ကိုကြည်ညက်မလုံနိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့နောက်လာမယ့်တန်ခန်းစာမှာကျွန်တော်တို့တီးမနိုင်မှာမဟုတ်ဘူးဆိုတော့တန်ခန်းစာကိုကြည်ကြံအောင်လုပ်ပါလို့ကျွန်တော်ပြောချင်တယ်โอเคကျွန်တော်တို့စပြီးတော့တီးရအောင်ဆိုတော့ကျွန်တော်စပြီးတော့တီးမယ်မတီးခင်မှာ C position ဖြစ်တဲ့အတွက်ကြောင့်ညာဖက်လက်ကိုလက်မနဲ့စမယ် C နေရာနဲ့စထောက်မယ် C D E F G ဆိုတော့နေရာယူမယ်ဒီလို၎င်းမယ်ဘေးဖက်လက်ကလက်သားနဲ့စမယ် C D E F G ဆိုတော့နေရာယူမယ်နေရာယူအစင်သင်းဖြစ်ပြီဆိုတာနဲ့စပြီးတော့တီးမယ်ဆိုတော့ဒီဖက်လက်ကပထမဆုံးတပတ်က C D E F နောက်တစ်ခုကနောက်တစ်ပတ်က G E ပြီးလို့ရှိရင် F D နောက်တစ်ခုက E Cအဲ့လိုမျိုးကျွန်တော်တို့တီးမယ်ပြီးလို့ရှိရင်ညာဖက်လက်ကိုကူးပြောင်းမယ်ညာဖက်လက်က C D E F ပြီးလို့ရှိရင် G E F D C အဲ့လိုမျိုးတီးမယ်ဆိုတော့ C ကတော့လေးလုံးစာကျွန်တော်တို့ဆွဲမှာဖြစ်တယ်ဆိုတော့အဲ့ဒါကိုကျွန်တော်မပြောဘဲနဲ့ဆက်တိုင်းကျွန်တော်တီးပြမယ်ဆိုတော့ C D E F G E F D E C G E F D D C နဲ့3 4နောက်ဆုံးတစ်ခေါက်နေနဲ့ကျွန်တော်ဆက်ပြီးတော့တီးမယ်ဆိုတော့ကျွန်တော်ခေါ်ပြီးတော့ပြန်တီးပြမယ် C D E F G E F D E C C D E F G E F D D C 3 4 C D E F E F D E C C D E F G E F D D C နဲ့3 4နော်ဒါပဲဆိုတော့ဒီနေ့တခန်းစာဒီလောက်ပဲအဲ့ဒီဟာကိုကျွန်တော်တို့ practice ဆက်လုပ်ပါ practice လုပ်တဲ့အခါမှာဖြစ်လေးလုပ်ပါနေ့သမျှနေ့အောင်လုပ်ပါအမှားမရှိအောင်လုပ်ပါအဲ့လိုဆိုလို့ရှိရင်ဒီလက်တွေကဘယ်နာမှာ A ရှိတယ် B ရှိတယ် D ရှိတယ်စသဖြင့်ဒီလက်ညှို့ကိုမှတ်သားမှာဖြစ်တယ်အဲ့လိုမှတ်သားရင်နောက်လာမယ့်သင်ခန်းစာတွေမှာဒီလို note တွေမှာ key တွေเนาะနာမည်မရှိတော့မှကိုယ့်ဟာကိုယ်အလို့ရမှာဖြစ်တယ်ဆိုတော့ဒီနေ့သင်ခန်းစာဒီလောက်ပဲနောက်ပတ်မှာပြန်ဆုံကြရအောင်ဗီဒီယိုအောက်က subscribe ကိုနှိပ် all long ကိုတီးပြီးတော့ကျွန်တော် channel ကိုအားပေးလို့ရပါတယ်